ဒီမှာပန်ပွဲတော်ဖွင့်ပွဲကိုပြည်ဝင်မျိုးကန်တော်ကြီးမြို့သားဦးရင်မှာဒီဇင်ဘာလ16ရက်နေ့မနက်7:00နာရီမှာဖွင့်ပွဲပြုလုပ်ခဲ့တာပါဒီသတင်းကိုတော့အင်ခိုင်မြက်ကတင်ဆက်ထားပါတယ်ခင်ဗျာပြည်ဝင်မျိုးမြို့သားကန်တော်ကြီးဦးရင်အတွင်းမှာပန်ပွဲတော်ဒီဇင်ဘာလ16ရက်နေ့ကနေ31ရက်နေ့ထိခင်းကျင်းပြသသွားမယ်လို့ပြောပါတယ်ရှားပါမျိုးစိတ်တွင်ရှားပါတပင်တွင်နဲ့ပတ်သက်လို့အစိုးရ
ဒီကဖွင့်ပွဲမှာပြောခဲ့ပါတယ်။ကျွန်တော်မြင်တာတော့ဆိုရဆိုရဝန်ကြီးဌာနတွေလုပ်နိုင်တဲ့ကိစ္စပါเนาะနောက်တစ်ခုကဒါကုမ္ပဏီပိုင်ရှင်တွေရဲ့စိတ်ဝင်စားလုပ်နိုင်တဲ့ကိစ္စပါအဲ့နှစ်ခုကိုကြည့်လို့ရှင်ကုမ္ပဏီပိုင်ရှင်တွေရဲ့လုပ်နိုင်တဲ့ကိစ္စကဘာသာနာပိုင်ပါတယ်သူကစိုက်ထုတ်လို့ရတယ်ကျွန်တော်ဆိုရဝန်ကြီးဌာနဆိုတာတော့ဘတ်ဂျက်နဲ့သွားတယ်အဲ့တော
ဒီလိုမျိုးတွေကိုပေးထားတယ်ဆိုတော့ဝါသနာလက်ပိုင်အောင်မြင်တယ်လို့ကျွန်တော်မြင်ပါတယ်။ဒီတဲ့ဝိလိုင်းနဲ့ကျွန်တော်ဒီရဲ့တစ်ခွမျိုးစိတ်တွေတချို့ကနိုင်ငံခြားရှားပါးပစ္စည်းတွေတက်ဆန်ပေးပေမဲ့ဝယ်လို့မရဘူး။အဲ့ဒါကြတော့ကျွန်တော်အစိုးရဆိုလို့ရှိရင်တော့ခက်ခဲမှာပေါ့နော်။သူတို့ကြတော့ဝါသနာလက်ပါပဲ။အဲပြောမယ်ဆိုတော့တန်းကြီးချစ်စိတ်နဲ့ရှိတယ်ဆိုရင်အောင်မြင်မ
ပြန်လို့ရောင်းစုံပွင့်ဖူးလောင်ကျွတင်ပြင်ဆင်ထားရတယ်လို့ဥယျာဉ်စီမံကိန်းဒါရိုက်တာကပြောပါတယ်။ခင်းတဲ့ကျွန်တော်တို့ကတက်နိုင်စုံပြီးခဲ့တဲ့အချိန်လေးနဲ့မတူတဲ့ပတ်တန်လေးတော့ကျွန်တော်ရောင်းလို့ပြောင်းပါတယ်။ဒါပေမဲ့အခုဒါဖွံ့ဖွဲကာလမှာကြီးတဲ့အချိန်ကကျွန်တော်အနေနဲ့ပြောချင်တာကျွန်တော်တို့ကပန်းပင်လေးကျွန်တော်ညီချပြီးဆက်ပြီးတဲ့အချိန်မှာလည်းပြုံးနေသေးတာမိုတာများပါတယ
ပြည်သူတွေကိုလည်းဒီဒီဇင်ဘာဒီ31ရက်တွင်မှာတော့ကျွန်တော်တို့ဒီရောင်သွေးစုံပြီးတော့ဒီလှတဲ့အချိန်တော့ရောက်သွားမှာပါလို့အဲ့ဒါလေးတော့ကျွန်တော်ပြောချင်ပါတယ်။ပန်ပွဲတော့မှာပန်မျိုးစိတ်ပေါင်း40မျိုးနဲ့ပန်ပင်ရေတွက်3,500ကျော်ခင်းချင်းပြတ်တာထားပြီးဝင်းကြီးအနေနဲ့လူကြီးတစ်ထောင်ကျန်နေကလေး900ကျပ်ဖြစ်သတ်မှတ်ထားပါတယ်။ပန်ပွဲတော့နဲ့အတူလက်ပြပြလိုက်ကိုလည်းလေးလာနိုင်အော